ကိုဗစ်-19ကရောဂါဗိုင်းရပ်ကိုတွန်းလှန်တက်ဖြစ်ရမှာအိန္ဒိယအနေနဲ့စိုးစွန်းတွက်လေပြင်ဆင်နေတယ်လို့ဆိုရပါမယ်။လူဦးရေ13,300ဦးထိရှိခဲ့တာကြောင့်စုစုပေါင်းလူ4သိန်း9,300ကျော်ရှိနေပါပြီ။ကိုဗစ်-19ပိုးချီသူပေါင်း9,000ကျော်သွားခဲ့ကရောရောနယူးဒေလီဟာအိန္ဒိယတိုင်ငယ်လေးမှာဗိုင်းရပ်ပိုးအဆိုးအဆုံးဖြစ်ပွားတဲ့မြို့တွေထဲထိတန်းကပါဝင်လာပါတယ်။ ဒီပေါ်စူးစီးလိုက်ရတဲ့ကရင်တွေနဲ့အေယာမဆေးရုံတိကြီးကတော့ကုသပေးနိုင်ဖို့တောင်းဆိုမှုတွေမြင့်တက်နေပါတယ်။ဒီအေယာမဆေးရုံတိကြီးဟာအိန္ဒိယတိဘက်နယ်ရှားဆောင်ရဲတပ်ဖွဲ့တွေကဈေးတသားတွေဆရာဝန်တွေရဲ့အကူအညီနဲ့လဲပတ်မှာဖြစ်ပါတယ်။ဒီလောက်ကြီးမားတဲ့ကျန်းမာရေးဆိုင်ရာနေရာကိုထားချီဖို့လိုရတာကတော့လက်တွေမှာလွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူး။ကရင်တပေါင်းထားရှိမဲ့ဆေး
ဒီကူညီနဲ့ဆိုကရင်နှစ်ထောင်အတွက်အဆင်ပြေပါတယ်လိုအပ်ချက်ပြည့်စည်ဖို့ကတော့လှုပ်ရှားရီများလွန်လာပါတယ် ကြီးကျုံနရင်းဒါရာမိုဒီကကိုဗစ်-19ကြောင့်ကန့်သက်ပိတ်ပင်မှုတွေကိုဖြေလျှော့လိုက်ခြင်းကစလို့ဗိုင်းရပ်ကူးစက်ခံရသူဦးရေကကြောက်ခမန်းလိလိမြင့်တက်လာခဲ့တာပါဆေးရုံတွေမှာလည်းလူတွေပြည့်နေပြီးယူတီလီတိုလာဗိုင်းရပ်စစ်တပ်နေရာတွေမှာလည်းလူတန်းချီကြီးတွေနဲ့ပြည့်နှက်နေပါတယ်ဒီစ်ဖက်ဆီလီတီဟက်အဂုဒီဆေးရုံအသစ်ဟာအရက်ဖက်အဖွဲ့အစည်းတွေလူမှုတာဝန်တည်တက်တဲ့ကုမ္ပ
ပြီးတော့ဆရာဝန်တွေသူနာပြုတွေတုံနဲ့ကွန်ပျူတာဖုန်းတွေကစာအားလုံးဝိုင်းဝန်းလူရန်ကြတာပါရှင်ဟုတ်ကိုဗစ်-19ဗိုင်းရပ်ကိုတိုက်ဖြတ်နိုင်မှုအတွက်လမ်းလမ်းလမ်းတိုင်းမှာဖြားနာကူစီကံတွေခွဲထားပြီးစီကံတိုင်းမှာလည်းဂရင်းတရားထားနိုင်အောင်လုပ်နေပါတယ်ပြီးတော့ပို့သွားနိုင်မှုအခုငါးရာအင်တာလေးရာငါးစင်နဲ့ဗီဇာကေလွတ်လွတ်ရတဲ့ကပ်ပုတ်ဂရင်းတွေလည်းထည့်သွင်းထားပါတယ် မွေးရနေအေးရဆိုင်ရာပစ္စည်းတွေထုတ်လုပ်တက်စင်တဲ့ချီလာဖုန်ကုမ္ပဏီယာဒီစေးရုံအတွက်ထူးပြုလုပ်ထားတဲ့ဂရင်းတွေကိုလှူဒန်းခဲ့ပါတယ်ဒီကုမ္ပဏီယာဒေါ်လာ3000လောက်ရှိတဲ့လူနာဝတ်စုံမွေးရပါဝင်ဂရင်းပေါင်း1000ကိုလည်းလှူခဲ့ပါတယ်ကိုဗစ်-19အတွက်ဒီဂရင်းတွေကိုအလေးပေးပြီးဒီဇိုင်းထုတ်ခဲ့ပါတယ်ကပ်ပုတ်တွေနဲ့လှုပ်ထားလို့လည်းပေါ့ပါတယ်သုံးရကီလိုဂရမ်အ
ဇွန်လ25ရက်မှာကိုဗစ်-19ကြောင့်426ရောက်သေဆုံးခဲ့လို့စုစုပေါင်းသေဆုံးသူ3,246ဦးတည်တည်ချီသွားခဲ့ပါပြီ။အိန္ဒိယကျန်းမာရေးဝန်ကြီးကပြန်လည်တက်တာလာတဲ့ရာခိုင်နှုန်းက96ရောက်ချီတာမို့လူတက်မှုချိနေတယ်လို့ဆိုပါတယ်။အစိုးရအနေနဲ့ဟိုတယ်ရီအကစားရုံတွေကိုဆေးရုံတွေအဖြစ်အသွင်ပြောင်းလဲပစ်ဖို့စဉ်းစားနေပါပြီ။အိန္ဒိယကံကောင်းပါစေ။